စမှုဆောင်ကဏ္ဍရေရှည်ဖွံ့ဖြိုးတိုးတက်ဖို့ကလျှက်စစ်မိပိုင်းကိုအရင်ဆုံးဖြည့်ရှင်ပေးဖို့လိုတယ်လို့လှိုင်းသာယာစမှုဆောင်ဥက္ကဋ္ဌကပြောပါတယ်ခင်းင်းဖြူဆိုးသတင်းပေးပို့ထားပါတယ်ရှင်မြန်မာနိုင်ငံရဲ့စက်မှုလုပ်ငန်းရရှိဖွံ့ဖြိုးတိုးတက်လာဖို့အတွက်စက်မှုဆောင်အတွင်မှာပေးဝင်နေတဲ့လျှက်စစ်မိပိုင်းကိုအရင်ဆုံးဖြည့်ရှင်ပေးဖို့အစိုးရတက်ကိုတင်ပြထားတယ်လို့လှိုင်းတရားစက်မှုဆောင်ဥက္ကဋ္ဌကပြောပါရတယ်။အဲ့တော့24နာရီမပေးနိုင်တော့အဲ့လိုနိုင်20လောက်ပေးနိုင်ရဆိုရင်စက်ရုံတွေကနှစ်ဆကုန်ထုတ်လို့လို့ရသွားပြီ။ဘာကြောင့်လဲ7နာရီတူရှိပေါ့လေဒီကြားထဲမှာနားချိန်လေးနဲ့ဆိုတော့အဲနိုင်20လောက်တော့တောက်လျှောက်ပေးနိုင်မယ်ဆိုအဲ့လိုနှစ်ဆလုပ်တဲ့အတွက်ဟိုကုန်ထုတ်လို့မှလည်းနှစ်ဆတိုးလာမယ်။ရင်းနှီးတာကလည်းစက်ရုံကဒီတစ်ခုပဲ။ဆိုတော့အင်္ဂါစက်ရုံက3,000တန်နေဆိုရင်အဲဟိုဒီဒီဇိုင်းထုတ်ရင်လည်းဒီပစ္စည်းပဲဟိုမှာပစ္စည်း1,000ထွက်တယ်။ဒီဇိုင်းထုတ်ရင် 2,000 လောက်ထွက်မှာပေါ့နော်။အဲ့တော့ပစ္စည်းပိုထွက်ရင်ပိုမြတ်တာပေါ့လေ။အဲဒီလိုဟာတွေတိုးတက်လာအောင်ဒါပတ်မိုးအင်္ဂါလို့တင်ပြထားပါတယ်။အခုဆိုရင်လျှက်စင်မီကလာရင်တော့မီးအာမပြည့်တဲ့အတွက်စေယုံတိုင်းလို့ဂျန်နရေတာအသုံးပြုနေရတဲ့အတွက်လုပ်ငန်းရှင်တွေအတွက်လည်းလုပ်ငန်းမတွင်ကျပဲဖြစ်နေတယ်လို့သူကဆက်ပြောပါတယ်။လျှက်စက်က24နာရီရနေတဲ့အတွက်သူများနိုင်ငံမှာ2ဆိုင်3ဆိုင်လည်နေရတယ်နော်အခုတင်ပြဒီမှာကတက်စက်ကမမှန်ဘူးနော်ဟို6တွေ့ရသည်ဆိုရင်အချိန်ဒီမကောင်းဘူးဘူးတွင်းလောက်ပဲနောက်ပြီးဘူးဒိတ်မပြည့်ဘူးမပြည့်တော့အဲမီးချောင်းတာလင်းတာပေါ့လေအင်္ဂလိပ်ဟိုဆက်ပစ္စည်းတွေじゃလဲလို့မရအောင်ဘူးဒိတ်မပြည့်တဲ့အတွက်အဲဂျန်နရေတာနဲ့လဲဒါကွန်ထရိုးလုံးမစည်တက်တယ်ပေါ့လေအဲ့တော့လျှက်စက်ကိုလုတ်ပေးပါအစိုးရတက်ကူပြောင်းပြီးနောက်ပိုင်းနိုင်ငံတကာကလည်းမြန်မာနိုင်ငံကစက်မှုဆောင်လုပ်ငန်းတွေမှာလာရောက်ရင်းနှီးမြှုပ်နှံမှုစိတ်ဝင်တစားစုံစမ်းမှုတွေများလာတာပါရရှိဖွံ့ဖြိုးတိုးတက်ဖို့အတွက်ကတော့အစိုးရပိုင်းအနေနဲ့စက်မှုဆောင်အတွင်းမှာလိုအပ်နေတဲ့အပိုင်းတွေကိုအမြဲဆုံးဖြည့်ရှင်းပေးဖို့စက်မှုဆောင်လုပ်ငန်းရှင်တွေကမျှော်လင့်နေကြတာပါ။ကျွန်မခင်းဖြူဆိုပါ။